မျိုးမျိုးကြီးဖွင့်နေတယ်ဆိုတော့ကျွန်တော်တို့ကအရန်ဝင်တာလားကိုယူတာပေါ့နော်အခုကကျွန်တော်ဦးကျောင်းတော်ကြီးအိလာခဏလဲတာကျွန်တော်ကြီးလေးပေါ့နေမကောင်းလို့လေအဲ့ဒါဒီမှာသူတပည့်လည်းရှိရဘာမှမဝင်စီရောက်လာဒီကျမှ all for you international ရနေပြီးတော့ဒီမှာ channel တစ်ခုရတယ်ဆိုတော့ဝင်တာတယ်ဥစားကျွန်တော်သူ့ reaction လို့တော့ပါဝိတ်တော့မချပါဘူးကျွန်တော်မြင်းငယ်လေးနဲ့ယူထဲမှာသွားပြီးတော့လေးဆေးကူရမှာလေသူကဘုံမဲတော့ transfer လုပ်မှာပေါ့အဲ့ဒါလည်းစိတ်စဉ်းလဲစိတ်နောက်ရှက်ဖြစ်သွားတာပေါ့နော်ခလေးကနေကောင်းသွားမှာပါဒါပေမဲ့အရန်ပင်ပန်းတာပေါ့လူကြီးကကျွန်တော်အဲ့အလုံးနဲ့အရန်ရသွားတဲ့လားအဲ့လိုဖြစ်နေတယ်ဆိုတော့အခုလည်းတလုံးမှာပေါ့နော်ဒီစကားရိုက်ကူးလည်းကန်ထားတဲ့ဟာတွေရှိနေပလိုက်ရောအခုကကျွန်တော်ဟိုစကိုက်တူဖိုင်ဒီအဲ့ဒါရိုက်နေဟုတ်စားတော့လည်းလာပြီးတော့ညာလေးကိုရိုက်ပြီးဖို့လာကန်ထားလို့ကျွန်တော်ရိုက်ဖြစ်သွားတာပါကြားတော့ထွေတူးမရှိပါဘူးဒါပေမဲ့တို့ကလည်းတကယ်ကရုံနဲ့ရင်းနေကြတယ်ဆိုတော့ရိုက်ကြတာပေါ့နော်အဲ့လိုမဟုတ်ဘူးလေကျွန်တော်ကိုလာငှားရင်ကျွန်တော်ရိုက်တော့မငှားတော့မရဘူးပေါ့ဒါတော့တို့မှမကန်လှမ်းရင်ကျွန်တော်မရနိုင်ဘူးလေဒါကန်လှမ်းနိုင်တော့ကန်လှမ်းနိုင်တော့မရိုက်ဘူးပေါ့ဟိုကကြည့်ရတာပေါ့နော်စက်ကလေးအသွားလာနေဘယ်လိုလုပ်အောင်လဲမဟုတ်ဘူးဟိုကလေးကတော့နိုင်ငံသားမတူဆောင်တော့လည်းကောင်းတယ်လေဆိုတော့အကဲရိုက်မယ်ဆိုရိုက်ဖြစ်ကြတာပါကရတာလေးကိုပေါ့နော်ဦးနေအောင်လက်မခံခင်ပေါ့နော်ဒီပုံကူတူတီမြေစုံမောက်ပိုင်းလေးရေပေါ့နော်မလုံးလေ तू ကဟိုမှာ तू ကဟိုကရှိပြီးသား original ရှိပြီးသားပဲ original ကြည့်လိုက်ရင်သိတာ तू ကမရိုက်မှမသိတာကျွန်တော် तू ကလာပြီးတော့အခုအတိုင်းလုပ်ပြီးပါအောင်ဆိုရင်ကြည့်လိုက်လို့ကွာဟိုလောက်နိုင်တယ် तू ကိုလည်းလောက်ပေးခြင်းနဲ့ဆန္ဒရှိရင်လောက်မှာပေါ့ကားလည်းမရှိပြတာများတယ်ဒီအပွဲလည်းတက်ဖြစ်ခြင်းမတက်ဖြစ်မှာလေကျွန်တော်ကဘာကြောင့်ဆိုတော့ကလေးစစ်ကူကိုသွားမှာပုံမှန်ရွေးကျွန်တော်လေးလာနေရမှာဟုတ်အဲကြောင့်ပေါ့နော်ကဲဒီမှာအမြင်ပေါ့နော်ကြားနေရတဲ့စကားညာလေးလေးရှိမြဲပေါ့နော်ဒါလေးနဲ့ပတ်သက်ပြီးစနေမှရှိရတယ်နည်းနည်းလေးပေါ့လူတွေကတော့ကျွန်တော်တို့ဗုဒ္ဓဘာသာရအောင်တွေ့မလားအဲ့တော့လူတွေကမျိုးပြောကြတယ်တော့ကျွန်တော်ပြောလို့ပါဘူးဒါလေးဒါလေးမပြောလို့ပါကျွန်တော်လည်းဘယ်မှလည်းမကင်ဘူး Facebook လည်းမသုံးဘူးဘာသူကဒါပါသူ့အတွင်းနဲ့သူ့ပြောတဲ့ပြောကြတဲ့ခါမှနားဆင်ရတဲ့လူကကျင့်တတ်ရှိတယ်မကျင့်တတ်ရှိတယ်ဒါမျိုးမျိုးပဲအဲ့ဒါကြောင့်ကျွန်တော်တို့လည်းမျိုးပြောခံရတာပဲလေပြောပါစီပြောလို့ရှိပါအမှန်တရားဆိုတော့မပြောခဲ့ပါဘူးအရှိဖြစ်ပေါ်နေတဲ့မြန်မာရုပ်ရှင်တွေပေါ့ရုပ်ရှင်ကကောင်းလာပြီပဲကောင်းကောင်းရိုက်ဖို့လိုတယ်ဒါပဲဗီဒီယိုမှာကပြက်တပါလို့သူတို့ပြောတာကျွန်တော်လည်းမသိဘူးကျွန်တော်တို့ကဗီဒီယိုလည်းရိုက်တယ်ဗီဒီယိုပရီယိုပထမဆုံးဆိုင်တာကျွန်တော်ပဲနောက်မှလူတွေကဒါရုပ်ရှင်နဲ့ဗီဒီယိုမတူဘူးဆိုပြီးလောက်ကြတော့သူတို့ယူရဲကြတာပဲမဆိုင်မဟုတ်သေးဥဆောင်တက်ပညာဟာဗီဒီယိုပဲဖြစ်ဖြစ် DVD ပဲဖြစ်ဖြစ် movie ပဲဖြစ်ဖြစ် all of the same ဇလန်တို့လည်းကျွန်တော်ယူဆိုင်တာပဲ forever monthly အာကျွန်တော်ဓမ္မရှင်ယေရှုရှင်ဗမာပြည်ကိုဒီကဘာလုံးမှာရှိကြတဲ့ပရိသတ်တွေအားပေးတာကျွန်တော်ဓမ္မရှင်ပဲယေရှုရှင်တွေကိုယေရှုဆက်ခွင့်ရတဲ့အချိန်မှာယေရှုဆက်ပြောင်းဆက်ပါ Thank you เนาะ Okay bye bye